ဒီဟာထိတော့ဆိုလဲဒါကျွန်တော်မိုင်းอ่ะနဲတယ်မိုင်းဟုတ်ဘူးတင်ခါတက်လာမယ်ဆိုတင်ခါအတွက်ကိုသွားထောင်းတာထောင်းနေတယ်ကိုထားပေါက်တယ်ကျွန်တော်ဆိုဟိုအဝေးရောက်อ่ะကျွန်တော်စစတော့ဆိုရင်ကျွန်တော်ကိုယ်တိုင်အကလုံးဥစားတယ်ကလေးတွေရှေ့လုံးဝပြင်းသွားမိုင်းမှာထောင်းအကလုံးကျွန်တော်မလေးဒီဆယ်ခေါ်ကိုကျွန်တော်အရှင်မန်းတာပေါ့ကျွန်တော်မန်းသွားတော့တာဆယ်ခေါ်ကဒီကောင်เนี่ยကျွန်တော်တွေ့တယ်စောင့်တယ်ပြောအရင်တော့ဆိုအဲ့ဒါကွင်းမြောင်ကြီးอ่ะသူများပြောင်းချိုးပြီးွားရဲ့အပြောင်းလဲဗာမျိုးမိုင်းတိုင်လည်းတစ်ချေးတစ်ဆူဆူတဲ့ဟိုကောင်เนี่ยတွေ့တယ်စောင့်တယ်အရှင်ဖမ်းမပေါ့ဒါပဲကျွန်တော်မှတော့မသိဘူးอ่ะဒါဘောလို့တော့သူသိမှာမဟုတ်အဲ့သိလည်းသိမှာပေါ့ဒါပေမဲ့မသိတော့တော့ကျန်တယ်တော်တော်ငါရောက်သွားတာကျွန်တော်လူရအနောက်မှာအဲ့ခေါင်းကျွန်တော်ရင်တက်ပါကျော်တက်အောင်တင်းနေချိန်သူခေါင်းပေါ်လိုက်ချိန်မှာတနေ့နဲ့တက်မလောက်နဲ့ဆိုတော့ဟာတကယ်ဆိုတာအဲဒီမိုင်းနဲ့ပြစ်ပြီးမိုင်းတိုင်းနဲ့ပြစ်ကျွန်တော်ဒီလိုလိုက်ချတာလေလိုက်ချတော့ပြစ်တိုင်းဒီမှာဘာပြောကောင်းလဲအရောက်30လောက်ရှိတယ်အဲ့တော့ဘလူးကခွက်တွေပဲလေပြီးပြီးတော့ကျွန်တော်အဲ့ဒီကြာသွားတော့လည်းပြန်ပြေးလာတဲ့ကားကိုကျွန်တော်ဟိုဖီခီကြီးလေကားပေါ်မှာတင်တာအဲ့ကားလည်းအဲ့ဒီအတောင်မှာတိတ်မဝေးဘူးသူတို့နဲ့ဆိုရင်မီတာ300လောက်ပဲရှိတယ်ကိုတယောက်တည်းပြေးရင်တော့လွတ်တာပေါ့ကားလည်းမမျောတဲ့တနက်ကြီးကားပေါ်မှာတော်ပြေးစင်းတဲ့အချိန်မှာသူတို့အတကုံပြစ်တာပြေးကိုလည်းဒီကြားကြည်သားထဲမှာပဲပျော့တော့အဲ့ဒီကားကြီးလည်းကြံခဲ့မှာကြောက်တခါအဲ့ဒီကားထဲမှာပြေးဝင်လာအဲ့ဒီကားကိုလည်းသူတို့ဝိုင်းပြီးတာလေဂျိန်းစမုံးလိုပဲမော်အိုးတကောတန်ထွက်အဲ့နဲ့အဲ့ဒါကျွန်တော်သွားတဲ့နေရာကျွန်တော်သွားထားတဲ့ကျွန်တော်လူတွေရှိတယ်ကျွန်တော်လူတွေကဒီဘက်ကောင်းอ่ะကျွန်တော်ကိုပြစ်တာကိုတယောက်တယောက်ထိုင်ကြည့်နေကြတယ်အဲစိတ်တူတာမထိုးတော့မလို့ပြန်လာလေတွေ့တယ်လေဝိုင်းပြီးတာလေဟိုကောင်တွေထိုင်ပြစ်နေတာလေဟာငါလီမေရောငါဒီလားပြည်လားအဲ့တော့ကိုသက်ဂီရောကဟောယူရီဒီလိုကောင်မြင်ရအခုမြင်ရတယ်ငယ်ချင်းအဲ့ဒီမှာငါကောလုံးသူတို့ချလာတယ်သူတို့ကိုဘလားပြောအဘူယူပြည်တာကြည်တာမိုင်းနေလဲဘူယူပြည်တာလေဟာသူတို့ပြန်ပြည်လို့ရတာမပြည့်ဘူးငါစိတ်တူပြီးတော့အဲ့မှာသူတို့ခေါ်ပြီးတော့သက်ပြန်ပြည်တာလေနှကောင်ထတ်ကြပါစားကစားအဲ့မှာပြန်ပြည်တော့အဲ့ဒီမှာသူတို့မိုင်းထောင်ထားတာလည်းရှိတာဟောမန်းငါပရမတော်ထောင်တဲ့နေရာမှာအဲ့မှာသူတို့ပလဲနေတဲ့ခါကျတော့မိုင်းထားပေါက်ပါပေါက်တော့မိကြည့်တော့ဟုတ်ကလူးမှာလေအလောင်းနှလောင်းပြန်ရောက်သွားတယ်ကိုတည်းကတရားမှမကြည့်ဟိုကားကိုအရင်ပြစ်တဲ့ကောင်ကကိုပြတီးထလိုက်တာနဲ့ကောင်ကဟုတ်ကလူးစကမ်းမှာအလောင်းနှလောင်းပြန်ရောက်ဒါရရလာတော့သူတို့အမျိုးကြီးပို့တယ်လေအဲ့နဲ့သူတို့ပြောအော်မင်းတို့တော်တော်တရားကြတယ်ကောင်သူတို့ချိုးကောင်လေအဲ့တော့သူကတော့အနီးကပ်ကြီးပဲငါကငါကကျွန်တော်အရင်တော့စစင်းပြောလို့ဆိုကျွန်တော်ကဘာပြောရဲပေါ်ကျွန်တော်ယုံကြည်လဲဆိုကျွန်တော်ရင်တော့စစ်တရကျွန်တော်သနတ်မကြဘူးလက်ပြဘုံကကန်တော့လက်ပြဘုံနဲ့လိုက်ပြတာအကောင်အဲ့တော့သနတ်ရဲ့စစအများကြီးရအလောင်းနေပေါ်တော့လက်ပြဘုံကြောက်ပဲဒီကကျွန်တော်ကသွားရန်သူကကျွန်တော်သုံးဆက်တယ်ဒီကောင်ကမဲပြီးပြနေတဲ့ချင်းအနောက်ဝင်လုံးလို့ရတယ်အဲများသွားပြစစ်တရဘယ်သူမှအနောက်ဝင်မလုံးရကြဘူးအဲကြောင့်အောင်မြင်မှုနည်းတယ်ကျွန်တော်ကအဲ့လိုမျိုးကြရင်ကျွန်တော်အနောက်ဝင်တွေ့လာဒီကောင်ကအစ်မပဲမဲပြီးတော့ပြောအာဘာငါလုံးမသဘုံနေပါညာလေးဟာအဲ့တော့ဦးရသူနာမရောက်သူမသိဘူးကျွန်တော်ကနောက်ဆုံးတစ်ပင်ပေါ်ဒီတက်တာကျွန်တော်သွားတော့ကျွန်တော်အဲ့မှာကျွန်တော်ရဲပေါ်ရွေးထုတ်လိုက်ရွေးထုတ်10ရောက်ရွေးထုတ်ပြီးတော့ကျွန်တော်သွားအဲ့ချိန်မှာကျွန်တော်အဲ့ဒီမှာကျွန်တော် RPG နှလုံးပြစ်လိုက်ပြီးအဖရားမှာဗီဒီယိုရှိတယ်အဲ့ဒီဖရားမှာကျွန်တော်ကားပေးမှာကျွန်တော်ပြစ်တာအဲ့မှာအစ်မမောင်းနေရောကောင်တွေကစာကစားတွေအဲ့ဒါနဲ့ကျွန်တော်ကြည့်တာဒီတိုင်းဆက်နေလို့တော့မဖြစ်ဘူးသူကလက်နဲ့ကြီးအားကောင်းတယ်လေအားကောင်းတော့ဒီကောင်တွေငါတို့နောက်ကနေဝင်ပိုင်းမှာပြင်ဝင်โอ้ช่องเบี้ยเนี่ยตั้วละช่องเบี้ยเนี่ยตั้วတော့ตะนัดสันတော့จ้าပြီးว่าตลอดนี้นี่นี่တော့စိတ်ထားเย่บ่ดิว่าตะမျိုးหนีแกงั้นတော့ไม่ไล่တော့ตัวเดียวပဲเลยปิดบงไก่นี่ตั้วတော့ตะนัดสันတော့จ้าတော့กว่าไม่เห็นอ่ะอันน่ะติ๊บๆบ่แตกล่ะงี้ปิ่นจี้เว้ยติ๊บๆบ่นี้กုတ်แตกတော့โอ้อ่อพอยอมแล้วไม่เห็นอ่ะวะโกกองเนี่ย MAF ดิวะโหสไนเปอร์ตะมาดิวะตัวก็นอกตันเลยอาศิษย์มาตะเผ็ดตัวรัวอ่ะโหอนาคตนี่เล่นได้ยีปิดกูแล้วกองอ้ามาအာရည်ရည်ကိကိကိကနာဒစေတဲ့ကောင်ဆေးဒီမှာဟို15ရောက်လို့ရှိမယ်ငါကတစ်ပြုံမှာကြည့်တော့အာဒီမှာတွေ့အဲတစ်ပြေဘောကနေပြည့်လဲနေနေကဝေးတော့ဝေးတော့သူတို့ဘေးနားမှာဟိုဆန်းအိမ်နှစ်ထပ်အိမ်ကြီးရှိတယ်အဲအဲ့နေအဲ့ဒီကနေသွားသွားသွားပြီးတော့အဲ့ဒီအိမ်ဘောတက်အောင်အိမ်ဘောလည်းတက်သွားဒီကောင်လည်းတွေ့ရောငါ့ကိုကျုံးတာလေအဲ့ဒီမှာခုံချတော့မမီဘူးဆိုအခါတည်းပြစ်တာဒီကောင်လည်းသူတို့လည်းကြောင်သွားတယ်သိလားဘောကွာလေတဲ့ဝတ်တဲ့ဝိုင်းတော့အဲ့ဒီအိမ်ကအိမ်ပေါ်ကသူတို့ကအောက်မှာပဲဟိုအိမ်ပေါ်ရောက်တော့ဟာတပုံလေးဆိုတော့တပုံရောက်ပြီဆိုတော့သူကအဲ့ဒီအိမ်ကိုပြည့်တယ်ငါခုံချပြီးတော့ငါဟုတ်နေတဲ့လေဝင်နေတဲ့လေတော့သူတို့ပြည့်တော့သူတို့ကြည်ကြုံသွားတဲ့အချိန်မှာကြည်ကြောက်ကြောက်ကြောက်ခိုးတဲ့အချိန်မှာ
USA တလုံးပင်ဖြုတ်ပြီးတော့တီးထလိုက်တာလေပြီးရောအဲ့ဒီမှာတခါတည်းငါးကောင်လောက်မောက်သွားတယ်အမမောက်ပြီးတော့အဲ့ဒီမှာနောက်ဆုံးဟိုကောင်တွေခေါ်လာခဲ့လာခဲ့လာခဲ့ဆိုကိုယ်ဖွဲ့တို့ခေါ်တော့ကိုရဲဘော်တွေကပြေးလာတော့အမ RPG ယူအမငါ RPG နဲ့ပြစ်တာတူရှိတယ်အဲ့ဒီအိမ်ထဲမှာပြစ်တာ RPG တလုံးနဲ့ထပ်ကျွေးထလိုက်တော့အဲ့ဒီမှာငါပြေးတက်သွားပြီးတော့ကျွန်တော်ကောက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 ်ဆိုတဲ့ဗီဒီယိုဖိုင်ကိုတွေ့ရလေ။ဒီအရအလောင်းနေမှာထက်နေ။အဲ့မှာတို့ငချင်းကြီးတွေပါလေစရရလာအဲ့ဒီမှာပဲ60ကျောင်းနေအမီအဲ့ဒီစရရလာ။အမတီးရနေမှာမုန်တီတီတီအဲ့လိုပဲလိုက်ပြစ်တာရပါ။ပြီးတော့တို့ဒီကျောင်းကအဲ့ဒီစာတင်ကျောင်းမိလက်ပတ်စာတင်ကျောင်းလေ။နောက်ဆုံးဗျူဟာမှုတောက်ပဲကျန်နေတဲ့ငါမသိလို့။တို့ရောအစ်ကိုမဲပြီးလေးကစ်ကောပြစ်နေတာလေ။အဲ့ဒါတို့ကငွားရဲဘော်တွေခေါ်ပြီးတော့အဲ့ဒါဘုတ်တုံလဲပါလေ။ဟိုးအနောက်ကနေဘုတ်တုံထီလို့ဘုတ်တုံမထီလို့ဆိုရင်ကျွန်တော်အဲ့ဒီအကောင်လုံးကျွန်တော်ရတာပေါ့သိမ့်နိုင်ပေါ့ဘုတ်တုံကထိတာလည်းတေးသေးလေးပဲဒါပေမဲ့သွေးတအားထွက်တော့လေကိုဒီဇိုင်းနဲ့ထိတော့သွေးတအားထွက်တော့ဒီသွေးတအားလွန်ပြီးတခုခုဖြစ်သွားမှဆိုတော့နောက်ဆုံးသူ့ကိုခေါ်ပြီးပြလာလိုက်တာအမှန်ဆိုအမှန်ပြူပါဘူးတယောက်ပဲကြံတော့တာအကောင်လုံးသိကုန်ပြီအမှန်ဆိုရင်ကျွန်တော်ဆိုရင်ဒီကံဘယ်လိုပြောမလဲသိနေမရှိရကျွန်တော်တိမ်မက်ကြေးရင်မနေတော့ဘူးဒီမှာဆိုဒီတိုက်ပွဲကျွန်တော်တရရတာငါးကားကြီးပြီဟုတ်ဒီတစ်ခါဆိုအဆိုးဆုံးပေါ့ကျွန်တော်ဆိုလေရင်လဲကျွန်တော်နေတဲ့အိမ်တဲ့ကျဲရတယ်ကွာအမေဘာလို့ဒီတန်ရရချေဘာဖို့လို့ကြာပါဘာလို့ကျွန်တော်အောက်ပါပဲအဲ့ဒါလေကျွန်တော်ဆိုတေးရမယ့်အချင်းအကန်ကပြောမယ်ဆိုအခောက်ပေါ်မနေတော့ဘူးဒီဟာထိတော့ဆိုလဲတာကျွန်တော်မိုင်းကနဲတဲ့မိုင်းကြီးမဟုတ်ဘူးတင့်ကားတက်လာမယ်ဆိုတင့်ကားအတွက်ကိုသွားထောင်းတာထောင်းနင်းနဲ့ကိုထားပေါက်တယ်ကျွန်တော်ဆိုဟိုးအဝေးရောက်လာဟိုဖားကြလားဆိုလေထိုင်းမို့တာလေဘာလို့သွားထောင်းလဲအေးဖားကြလားငိုတာသူပြောတာလိုက်စားစရာမလိုတော့ဘူးအစအနတော့ကျွန်တော်တို့ကဟိုအကြီးပဲလေမိုင်းကြီးအဲ့ဒါကျွန်တော်ကပြီးတော့အဲမိုင်းပေါက်တော့ကျွန်တော်ကလွင့်သွားတယ်လွင့်သွားပြီးတော့အဲ့ဒီမှာပြီးတော့သူကမိုင်းကအခိုးတွေထွက်တယ်လေဒီခိုးတွေထွက်တော့မမြင်အောင်ကျွန်တော်အရေးပေါ်တွေကဟိုမှာထိုင်ငုံနေကြတယ်ကျွန်တော်ပြောပြောကျွန်တော်ထွက်လာတယ်ကျွန်တော်ကလုံးမျက်စိလုံးမျက်လုံးတွေပြူးကုန်တယ်ဟောအော်ကျွန်တော်ပြေးတာအပြောမင်းတို့လောက်ကြာရှိတဲ့ပုံမှန်ပဲလောက်လို့အဲ့ကျွန်တော်ဒီနားမှာတော့ထိပါတယ်အဲ့ဒါကျွန်တော်ကားယူပြီးတော့ဟိုကောင်တွေကထိုင်ငုံနေမင်းတို့ဘာဖြစ်လို့မလို့တော့အော်ကျွန်တော်သိပြီးထင်နေတာအဲ့သူတို့ပြောဆိုပြန်လိုက်အောင်မယ်ကျွန်တော်ပြောမလိုက်နဲ့ဘာလို့ရန်သူကထိမဲ့ဝါခီးမှာလေကျွန်တော်ကဟိုဒီဖတ်တရားယုံမှာထိတာလေအဲ့နဲ့ဒီမဲ့ဝါခီးမှာဆိုတော့ကျွန်တော်ပြောမင်းတို့မလိုက်နဲ့မင်းတို့အဲ့မှာမင်းတို့လောက်ကြရှိတာလို့ရန်သူကဟိုမှာကြောင်တော့ဟိုမြောက်ဒီထိလောက်တာလောက်ပါတယ်ဆိုမြောက်ဒီကလူတွေဘာမှကြောင်ကုန်တာမှမိုင်းကတော်တော်ကြီးတယ်လေပေါက်အားဘာမှမဖြစ်တာနော်အဲ့ဒါမဟုတ်ကျွန်တော်ပြောချင်တယ်ပြေမဲ့အခါမနေဘူးလို့ကျွန်တော်ပြောဟိုတိုက်ပွဲမှာဆိုရင်ပြေနေရလေအများကြီးပဲဒါပေမဲ့မပြေဘူးရတာခင်ကဲဘနကခုနကပြောဆိုလက်နဲ့တနက်နဲ့တိပ်ပြီးအစင်ဖန်းကိုလောက်တာတွေကဒါတိနေပဲလေဒီခုနမိုင်းပေါက်တာဆိုလဲတိနေပဲပြီးတော့လိန်ရင်ကြီးတာဆိုလဲတဲ့တရ20ဆိုတော့ပြောမနေတော့ကျွန်တော်အနာမအလုံးပေါင်းကြီးမနေတော့အနာတွေကြတာအဲ့ဒါပြီးတော့အဲ့ဒဏ်ရာမပြောင်းသေးဘူးလေတို့မြောက်ပြေးတဲ့နေရာမက်ဆက်ထားရဲ့လေဟုတ်တယ်ဒီကကြံနေသေးလို့အဲ့ဒါတကယ်လို့ရေကန်ကောင်းမှနေတယ်လေရေကန်ကောင်းမှမရောက်ခင်ကငါထိကြတာအဲ့ဒါအဲ့ဒီမှာပဲအဲ့ဒီလေကစ်ကောင်းမှပဲထိကြတာတိုက်ပွဲအကြိမ်ကတော့ပတ်မကြည့်တွက်နိုင်တော့ပေးရမယ့်အခောက်ကြီးကလည်းမတွက်နိုင်တော့ဒီတစ်ခေါက်ဆိုရင်ပေးသင့်တာဗောဒီတစ်ခေါက်ဆိုရင်ဒီတို့ယူဟာကိုဝင်တက်တဲ့ခေါက်ဆိုဂျက်ဖိုက်တာပေါင်900ကျဲချတာငါကားတော်လေဟတာလွင့်တော့မယ်ဒါနဲ့ဟိုလောလောပဲရှိတယ်ပြောမယ်ဘိုလေးလည်းပါတယ်မြင်းကြီးကဘိုလေးဆိုအစံတွေပါတုံပြီးပြန်ဆုတ်ကန်ပြန်ဆုတ်တော့ပါရမတ်ငါတိုက်တော့ဒီစေးယုံလေစစ်စေးယုံလေစစ်စေးရုံကရဲဘော်ကဆက်ထဲမှာလမ်းချလိုက်တယ်ပြီးပြိနေပြီတဲ့လေရင်ကျဲတော့အုပ်တွေအုံနေပြီတော့ပြီးတော့ကျွန်တော်အဲ့မှာဒါအစိုးရင်သွားတော့လေရင်ကျဲနေတန်းတန်းနဲ့ကျွန်တော်ပြေးလာတယ်ကားနဲ့ကျွန်တော်အဲ့ဒီကျွန်တော်ဒီကားနဲ့ပဲကျွန်တော်လာတော့ပါရမတ်တလုံးကနည်းနည်းတော့အလံဝေးတယ်ဒါပေမဲ့အဲ့ဒီ area ထဲမှာပဲကျဲချတယ်သူကမြင်ရပြီလေသူကတိတ်လည်းမမြင်တော့ကျွန်တော်ကားကိုကျွန်တော်ထင်တယ်မြင်ရတော့တယ်အဲ့နဲ့သူကျဲရောတလုံးကကျဲတော့ဘုံမှုဆိုလေပါဟာဟောရေပေါ့ကျွန်တော်ရေပေါ်တယ်ကတော့အချင်းကောင်းအောင်အပါကြီးလို့ထမောင်းတော့အဲ့ဒီပြီးတဲ့နေရာနားမှာရောက်ကနေမှာအဲ့ဒီနေရာကိုထကျဲရတာကားကတခါတော့ဘောဆိုသွားပြီးလို့အဲ့ဒါဒါပေမဲ့ပြန်ကြည့်တော့ဘာဖြစ်လဲကားလည်းဘာဖြစ်လူလည်းဘာဖြစ်ဒါပေမဲ့ဟိုရဲဘော်ကတော့ဟိုကြောက်အဲ့ဒီပြီးနေတယ်ပြန်အဲ့နဲ့ပြန်ပြီးတော့အဲ့ဒီမှာပဲဆက်ဆက်ရတယ်အဲ့တော့ဒီမှာလည်းပြန်ကြည့်လေရင်လည်းပြေးနေတယ်မဟုတ်ဘူးကံကြည့်အကျင်ရရမနေတော့တို့ဟိုအဲ့ဒီဘီကလော်မှာတော့ဆိုလေအဲ့လိုလေဘီကလော်မှာတော့ပြုံးချို့စားမှာရောရန်သူနဲ့ဗက်တဆိုင်နာနီးနီးလေးပြစ်တတ်ကြတာဒီလိုပဲရေဘတ်မကင်ုံတုံးနေရ
အပြန်ကြည့်လို့ဆိုရင်အဲ့ဒါလည်းတင်နေပဲမသေးဘူး။အကူကလည်းဥမှုပဲရတယ်။ဟိုကကျွန်တော်ပြစ်တာလေအဲ့ဒီပြုံးချိုးမှာဆိုအလောင်းနေပဲ။ပေါင်းနေတယ်။အဲ့ဒါပြုံးချိုးကနေစပြီးနမယ်အဲ့မှာစသူနဲ့စသီး။အဲ့ပေါ့ပြစ်အောင်။ဟိုစစ်တပ်ကျွန်တော်သာအခုမှကျွန်တော်သာစစ်တပ်မှာဆိုရင်ကျွန်တော်ဆိုရင်ဟိုတူရဖွဲ့တော်မကတော့ဘူး။နောက်တကယ်ကျွန်တော်ဘာလို့ဆိုတော့တောက်ဆော့သိစီနိုင်ခဲ့တယ်တောက်ဆော့ဟိုအောင်မြင်မှုတွေရလာတယ်ဆိုတော့ဒါတတ်မှာဆိုရင်ဘယ်လိုတူရဘွဲ့တော်ရနိုင်တယ်ဗျာဟုတ်တယ်မလားအဲ့လိုမျိုးပေါ့အရင်တော့လည်းအဲ့လိုမျိုးပဲနေနေရအောင်ဟုတ်တယ်အောင်တယ်ဗျာတီသာတူရတွေပါရပြီဟမ်ဦးကြီးသားမှာအဲ့အောက်စာတင်ကျောင်းကနေပြီးတော့အပေါ်တက်ပြေးသွားတဲ့ဒူးတရင်မှုကအာသူရဲကောင်းမတက်ဝင်ရသူရဲကောင်းပါရပါတယ်ဟာရတယ်ဗျာ